အားလုံးပဲမင်္ဂလာပါ ITV မြန်မာမပြန်လည်ကြိုဆိုပါရစေ။ကဲတော်လန်ပြည်သူအပေါင်းတို့ရင်မမဆိုးကတော့ကန်တာရာအစည်းအုံကိုရောက်နေပြီလို့တော့သတင်းရတယ်ဗျ။အိန္ဒိယကအယူအကျော်ပေါ့နော်အယူအကျော်ခွဲစိတ်ပါရဂူကိုခေါ်ပြီးတော့မှကုသရတယ်လို့သတင်းရတယ်ပေါ့နော်။အဲ့ဒါအသက်အန္တရာယ်တော့မရှိတော့ဘူးလို့တော့သတင်းရတယ်။ဒါပေမဲ့ဘာလို့ဖြစ်သွားလဲတော့မသိဘူးနော်။ဖြတ်ပဲဖြတ်ထုတ်လိုက်ရလား ဒုက္ခိတာပဲဖြစ်သွားလားတော့မသိဘူးပေါ့နော်။အဲကျွန်တော်ပြောခဲ့သလိုပေါ့။သူမသိဘူးဆိုလို့ရှိရင်သူဘာမှမဖြစ်ဘူးဆိုလို့ရှိရင်ချက်ချင်းပေါ့နော်။လူရှိသူရှိထွက်ပြီးသူ့ရဲ့လောက်ငယ်သားတွေအားတက်အောင်သူလူလုံးထွက်ပြဖို့လိုအပ်တာပေါ့။အဲလူလုံးထွက်မပြဘူးဆိုကြတဲ့ကမတည်ခဲ့ရင်တော့မှတစ်စုံတစ်ခုပေါ့နော်။ဒဏ်ရာကြီးကြီးမှရရှိသွားတယ်လို့ယူဆလို့ရတယ်။အော်မမဆိုတရင်ရတာနောက်ဆုံးညွန်းစေလေအတူတူပဲအဲ့ဒီမှာကန်တာရမှာတက်နေတယ်လို့တရင်ရတယ်ပေါ့နော်ဒါကတော့မမဆိုနဲ့ပတ်သက်တဲ့တရင်ပေါ့အဲ့ဒီမှာကျွန်တော်ကျင်းချင်းဘာတွေ့ရလဲဆိုတော့ကျွန်တော်ထင်တော့ face swap နဲ့လုပ်ထားတာလားမသိဘူးနော် stage show ပေါ်မှာဟိုပါပေါ့နော်ဒီစိုးဝင်းရုပ်နဲ့ခက်ဆန်ဆန်ရူနီဖောင်းနဲ့ပေါ့နော်ရူနီဖောင်းနဲ့အဲ့မှာအဲ stage DJ ပွဲလာပါလားမသိဘူး stage show ပေါ်မှာထွက်ပြီးတော့လူလုံးထွက်ပြတဲ့ပုံလေးကို free to find လေးကိုတယောက်ကဖန်တီးထားတာပေါ့နော်အဲ့ဒါလေးကျွန်တော်သဘောကျတယ်အရင်ဆုံးအဲ့ဒါလေးအရင်ကြည့်အောင်နော်ဥရေရလားလုံးချက်ပြတာပေါ့လားကျွန်တော်ထင်တော့ face swap နဲ့လုပ်တာလားအားလေးပါကျွန်တော်သဘောကျတယ်အဲ့ဒါသူကအောက်မှာ caption တော့ရေးထားတယ်ပါလေအဲဘဘကြီးပေါ့နော်လူလုံးထွက်ပြပြီးတော့ငါမသိဘူးရေကူးတတ်တယ်ဆိုတဲ့အကြောင်းလေးဆိုပြီးတော့အဲ့ဒီ file လေးနဲ့တင်လာတယ်လို့ဒါလေးကိုပြတာပါနော်အဲကျွန်တော်တို့မြောက်ရီကိစ္စကတော့အာပြီးတယ်လို့ပြောလို့ရတာပေါ့ဗျာဒါပေမဲ့ဘောမတွေဘက်ကတော့မပြီးသေးဘူးဘောမတွေငိုကြွေးနေတာပေါ့ငိုကြွေးပြီးတော့မှအမျိုးမျိုးပြောနေတာပေါ့နော်ပါလာပေါ့ဗျာအမျိုးမျိုးပြောတယ်နောက်တစ်ခုကရှေ့လာမဲ့အဖြစ်အပျက်တွေကိုလောက်ကြံဖန်တီးပြီးတော့မှပြည်သူလူထုကြောက်အောင်ပြောတယ်ဒါမျိုးတွေရှိရောအဲ့ဒါလေးတွေကျွန်တော် reaction လုပ်အရင်ဆုံးကြော်ဆိုးအရင်ဆုံးကြည့်လိုက်အောင်ဒီကနေ့ပြပောင်းသတင်းတစ်ပုဒ်အနေနဲ့ဒီမြောက်ဝတီမြို့အကြာရှုံးမှုမရှိတဲ့အခြေအနေပါမြောက်ဝတီမြို့ကတော့လက်ရှိဒီ KNU အဖွဲ့တွေရဲ့ KNU အဖွဲ့တွေရဲ့ KNU စစ်သွေးကြွအဖွဲ့တွေရဲ့လောက်ကိုလုံးဝလုံးဝကြောက်ခြင်းမရှိသေးပါဘူးအဲ့တော့ဒီနေရာမှာကျွန်တော်တို့ဥစွာတင်ပြပေးချင်ပါတယ်မြောက်ဝတီမြို့အနီးမှာရှိတဲ့ခွန်နှစ်ခွန်ငါတက်ပေါ့ဗျာနှစ်ခွန်ငါတက်ကတော့ဒီကနေ့မနက်ပိုင်းမှာသူတို့ဆောက်လို့ရတယ်နှစ်ခွန်ငါတက်ရှိတဲ့တက်ပေါ့ဗျာမြောက်ဝတီမြို့ရဲ့ရှေ့ပေါ့မြောက်ဝတီမြို့နဲ့နည်းနည်းလှမ်းပါမြောက်ဝတီမြို့မကြောက်အဲ့မှာရှိတဲ့ဒီနှစ်ခွန်ငါတက်ကတော့ဆောက်လို့ရတယ်ဆောက်ပြီးတော့လက်ရှိမှာကျွန်တော်တို့ဒီထိုင်းမြန်မာနယ်စပ်ထိုင်းမြန်မာနယ်စပ်မှာပြန်ပြီးတော့ကျွန်တော်တို့ခန်းစစ်ပြန်ထားပါတယ်ခန်းစစ်ပြန်ထားပါတယ်ဒါတော့ကျွန်တော်လက်ရှိအခြေအနေပေါ့အဲ့တော့ကျွန်တော်ကဒီနေရာမှာမြောက်ဝတီမြို့ဘာကြောင့်မကြောက်လို့ပြောရင်ဒီနှစ်ခွန်ငါတက်ရှိနေတွေ့မြောက်ဝတီမြို့လုံးဝမကြောက်ဘူးတက်မရှိမှကျွန်တော်မျိုးကြတယ်လို့ပြောလို့ရတယ်ဗျာဒီတက်ရှိနေသမျှမျိုးကြတယ်လို့ကျွန်တော်ပြောလို့မရဘူးလက်ရှိကျွန်တော်တို့နှစ်ခွန်ကတက်ကလက်ရှိကျွန်တော်တို့ခန့်စစ်ပြင်ထားစေဖြစ်တယ်လက်ရှိကျွန်တော်တို့ဒီ KNU ကလာမဲ့ KNU တိုက်လာမဲ့အခြေအနေကိုသူပြန်ပြီးတုတ်ပြန်နိုင်ဖို့အားလုံးပြင်ဆင်ထားတာဖြစ်ပါတယ်ခန့်စစ်ပြင်ထားတဲ့ပုံလေးကြည့်အောင်တရားအောက်လေးမှာငုတ်တုတ်လေးတွေထိုင်ပြီးခန့်စစ်ပြင်ထားတာဟောဒီကောတကယ်မင်းတို့ကရသေစိတ်ဖြေလာကြော်ဆူတာနော်တနာတယ်တနာဖို့ကောင်းတယ်နော်ရသေစိတ်ဖြေဖို့ဗျာနော်ခန်းစစ်ကြီးဗျာအကြီးကျယ်ဗျာစခန်းထဲမှာနော်တရင်ထဲမှာခန်းစစ်ဆိုတာကအခိုင်အမာတိဆောက်ထားတာအဲအခိုင်အမာတိဆောက်တဲ့လက်နက်တွေလည်းလက်နက်ကြီးလက်နက်ငယ်လည်းအပြည့်စုံရှိတယ်နော်အဲတတ်မှတ်မှုကိုကဲနေတဲ့နေရာတစ်ခုအဲ့နေရာနေပြီးတော့မှာဟိုမြောက်ရီအမှတ်နေတရားနာကိုသွားပြီးခန်းစစ်ပြင်နေဆိုတော့မင်းတော်ရည်ရတဲ့ကောင်ပြီးတော့ခန်းစစ်ပြင်နေပုံကိုကြည့်အောင်သူပြလာတာကြည့်ပါနော်ဗားတယ်ဟိုငုတ်တုတ်လေးတွေထိုင်မှာတရားအောက်ကလာအဲ့ဒါခန်းစစ်ပြင်လာတယ်ကျော်စိုးရင်ရသေးစိတ်ရှင်ပြီးပြောရတယ်ကြည့်ပြောအောင်ကမင်းတို့ကောင်နေငါတို့အေးကောငါတို့ကတော့ပြောတာမဟုတ်ပါဘူးငါတို့ကတော့သိပြီသားဆိုတော့ငါတို့အတွေးခေါ်နဲ့ငါတို့အမြင်ရှုထောင့်ကဘယ်လိုဆိုတာမင်းတို့ကနားလည်ပြီသားမင်းတို့စကားတွေကိုငါတို့မယုံဘူးမင်းတို့စကားတွေကပေါက်ပန်း40ပြောတယ်ဆိုတာလည်းမင်းတို့ကိုမင်းတို့သိပြီသားအဓိကမင်းတို့ပြောချင်တာတော့မင်းတို့ဘောမတွေပေါ့နော်အုံနောက်မရှိတဲ့နော်အုံနောက်ထဲမှာအခွန်မဲရှိတဲ့လူတွေအတွက်ဒါမင်းပြောပြတယ်လို့ပဲမှတ်ယူပါရယ်နော်အေးအေးဆက်ပြောနှစ်ခွန်ကတက်ရှိနေသေးမြောက်ရီမျိုးကြားတယ်လို့ကျွန်တော်ပြောလို့မရပါဘူးဒီနေရာမှာကျွန်တော်တို့ဒီနှစ်ခွန်ကတက်မှရှိရဲ့ဒါအရာရှိတဲ့အပါအဝင်အခြားသော
တက်မလာတဲ့အားလုံးကုန်ယူပါတယ်။ဘာကြောင့်လဲဆိုတော့လက်ရှိဒီ205တက်ကိုတကယ်ညပိုင်းကဒီ KNU အဖွဲ့တွေကအင်အားလုံးနဲ့တိုက်ပါတယ်။တိုက်တဲ့အခါမှာဒီ205တက်ကိုဦးဆောင်တဲ့တက်ရဲ့ခေါင်းဆောင်တွေပေါ့ဗျာ။205တက်ရဲ့အကြီးကြီးတွေပေါ့။205တက်ရဲ့အကြီးကြီးတွေကဒီတက်မှာရှိတဲ့ပြီးခိုးတဲ့ရဲမေတွေပေါ့။ရဲမေတွေထိခိုက်မှုမရှိဘူး။ဒီကောင်ငိုးတုတ်လေးထိုင်မှာတနက်လေးတွေထောင်းခန်းစစ်ပြင်လာတယ်ရရတယ်ကွာပြီးကျွန်တော်တက်မော်တာတွေထိခိုက်မှုမရှိဖို့အတွက်တော်တော်လေးကိုကျွန်တော်တို့ကုတ်ကဲသွားတာတွေ့ရပါတယ်တော်တော်လေးကုတ်ကဲသွားတာတွေ့ရပါတယ်ပြီးရင်ကျွန်တော်အဲ့ဖြစ်စဉ်မှာမိခိုးသူတွေလုံးဝထိခိုက်မှုမရှိပါဘူးဒါတော်တော်လေးကိုဒါကျွန်တော်တို့အားရဝမ်းသာကြီးနေစရာကောင်းပါတယ်ဒီကောင်ကျွန်တော်ဒီကောင်အဲကျွန်တော်အထင်ပါတော့ဒီကောင်သူ့ဘောင်နဲ့ဖုနေတဲ့သဘောရှိတယ်ဒီလားဒီအချိန်နေကြီးဗျာဒီအချိန်နေကြီးမှာဒီလိုမျိုးခွေးပြေးဝက်ပြေးပြေးပြီးတော့သူများခြံစည်းဦးနာကတ်ပြီးတော့မှအဲဝင်ခွင့်ရမလားဆိုပြီးတော့မှတက်လည်နေတဲ့ဘောကအဲ့ဘောကသူပြောလိုက်ပုံကြည့်ဟောအရန်ကိုကျင်းနဲ့အားရစရာကောင်းပါလေဒါဒီကောင်တက်တက်ဖဲ့တာဗျာဒီလားတက်တက်ဖဲ့တာဒီကောင်တက်တက်ဖဲ့တာကျွန်တော်သိတယ်ဒီကောင်ဒီအချိန်လေးကိုအရန်အားရစရာကောင်းနေတော့ကဲစဉ်းစားကြည့်ဗျာကိုကလည်းစစ်နိုင်တာမဟုတ်ထွက်ပြေးရတယ်ထွက်ပြေးပြီးတော့မှဟုတ်မှတရားအောင်နာမှသွားပြီးတော့ငုတ်တုတ်လေးတိုင်ပြီးတနက်လေးတောင်းတော့ခွေးလေးမို့ခွေးတို့ဘောကနေဝင်ရမလားဆိုပြီးတော့စောင့်နေတဲ့ဘောကတော့သူကခံစိတ်အခိုင်မှပြင်ထားတယ်ဆိုတော့ဒီကောင်ရွဲ့ပြောတာသေးကြွားကြီးဗျာအဲ့ဒါတော့အဲ့တော့ပြည်သေးရေးတို့ဘာလို့နော်အဲပြည်ရေးတို့ကာဝေးရေးတို့ကဒီကောင်တော့တရားစွဲသိနေပြီဒါဒီအချိန်နေကြီးကိုဒီကောင်ပြောင်းပြန်ပြောနေတယ်လေအားတကခင်ဗျားတို့လောင်တာပဲနော်ပြီးတော့တကယ်ကိုကျင်းနဲ့အားရစရာကောင်းပါတယ်ဆိုတော့ဒါတက်တက်ဖဲ့တာကအဲ့ဒါတော့ခံနေလို့မရအောင်ကျော်စိုးအားကြောင့်ကွန်ပျူတာတွေဘုံတွေပြန်မပေးနဲ့လို့ဒီကောင်ဒဲစော်လို့မရတော့လှုပ်ဝဲစော်တာနော်အတွေ့ဝိုက်ပြီးတော့စော်တာပေါ့နော်အဲလှုပ်ပါလှုပ်ပါတော့နောက်ထပ်ကအဲ့မှာဘာထပ်ထူးကြလဲဆိုတော့ဒီ KNU ဖွဲ့တွေက205တက်ကိုတိုက်တဲ့အခါမှာသူတို့အဝေးကနေသူလက်နက်ကြီးနဲ့ပစ်တာပေါ့205တက်ထဲကိုတော့အဲ့ဒီကျွန်တော်တို့ညာဘက်ကဒီကနေ့မနက်ပိုင်းကပေါ့လေဒီ205တက်ကဆုတ်လာတယ်ဆုတ်လာပြီးလက်ရှိကြီးထိုင်းမြန်မာနယ်စပ်ပေါ့ဆက်စတဲ့နေရာတွေမှာသူတို့ခံစစ်ပြန်ပြင်ထားတယ်ပြီးရင်ကျွန်တော်တို့ဒါတော့ချောက်ဒီစစ်သွေးကြွားတွေဝင်ရောက်လာနိုင်လမ်းကြောင်းတွေလည်းပြန်ပြီးတော့ထိန်းထားနိုင်တဲ့အနေအထားရှိပါတယ်ဒါတော်တော်လေးကိုတော့ကျွန်တော်တို့အားရကျင်းတဲ့ဖွဲ့ကောင်းပါလေဒါ205တက်ကတော့လုံးဝမကြသေးပါဘူး205တက်မကြလို့ကျွန်တော်တို့မြောက်ဒီမျိုးမကြဘူးလို့ပြောဆိုနေတာဖြစ်ပါတယ်လက်ရှိဒီတပ်ဖို့ရေးဝင်စားတာဖြစ်တာပေါ့ဗျာဝင်စားထွက်လာတဲ့အခါကျတော့ဒီတော်တော်လေးကိုအားရတဲ့ကျင်းတဲ့ဖွဲ့ကောင်းတယ်ယူထားတဲ့မီဒီယာတွေအားလုံးပေါ့ဗျာလက်ရှိဒီခေတ်သစ်တို့ဒီမြန်မာခေတ်သစ်တို့ဗျာပြီးရင်ကျွန်တော်တို့ VOA တို့ BBC တို့ IFA တို့တို့ကတို့ရဲ့ဒီမူလအခြေစိုက်တဲ့နေရာကကျွန်တော်တို့ထိုင်းနိုင်ငံမှာခြေစိုက်တာခြေစိုက်တဲ့အခါကျတော့တို့အဖွဲ့တွေကလာတယ်မဲဆောက်ပေါ့မဲဆောက်ကိုလာတယ်လာပြီးတော့ဒီတပ်မတော်သားတွေဘယ်နေရာမှာတို့ခါစစ်ပြင်ထားလဲပေါ့ဗျာဘယ်နေရာမှာစုယုံနေလဲပေါ့အဲ့တော့သူကဒီ time back ကနေမှာဓာတ်ပုံတွေရိုက်တယ်ဓာတ်ပုံတွေရိုက်ပြီးတော့သူတို့ဝေးဆာတင်ကြတာပေါ့ဗျာဝေးဆာတင်ကြတယ်သူကဒီလိုမျိုးနဲ့လဲဒီတရင်အစိတ်တင်အောင်သူရှောက်လှုပ်နေတာတွေ့ရတယ်နောက်သူကမြောက်ဒီမဲဆောက်ဘက်ကနေသူတို့နေတယ်နေပြီးတော့ဒီမြောက်ဒီဘက်ချက်မှရှိတဲ့တက်မော်တာတွေလှူရှောက်မှုသူဓာတ်ပုံတွေတင်နေရိုက်တယ်သူအဲ့ဒီလိုနဲ့ကျွန်တော်တို့တရင်လက်အုံမှုရဖို့အတွက်ရအောင်သူတို့စောင်းနေတာဖြည့်ဖြည့်ရပါတယ်ပြီးရင်ကျွန်တော်တို့ဒီမြောက်ဒီမျိုးမကြောက်ဖို့အတွက်လက်ရှိမှာဒီစစ်ကူလာတဲ့တက်မော်တာတွေစစ်ကြောင်းတွေတောက်လျှောက်ကိုကျွန်တော်တို့လာနေပြီဖြစ်ပါတယ်အဲ့တော့အဲ့ဒီရဲ့ဒီလမ်းကြောင်းတွေမှာဒီတက်မလို့စစ်ကြောင်းတွေဝင်ရောက်လာနေတဲ့လမ်းကြောင်းတွေမှာဆိုရင်ဒီ KNU အဖွဲ့တွေနဲ့သူရဲ့နောက်လိုက်အဖွဲ့တွေပေါ့ဗျာသူရဲ့အဖွဲ့တွေကဒီလမ်းပိုင်းမှာဖြတ်တောက်ပြီးတော့တိုက်ခိုက်တာတွေရှိပါတယ်အဲ့တော့ဒီအခြေအနေကိုလည်းဒီတက်မလို့ကကျွန်တော်တောက်လျှောက်ကိုကြော်လွားပြီးတော့ဒါတော်တော်လေးကိုကြော်လွားနိုင်တဲ့အနေအထားရှိပါတယ်အဲ့တော့လက်ရှိဒီကနေ့မှာကျွန်တော်တို့ဒီကနေ့မနက်ပိုင်းမှာဒီ205အခြေအနေနဲ့ပတ်သက်ပြီးတော့ဒီပြည်ပမီဒီယာတွေကဖော်ပြမှုနဲ့ပတ်သက်ပြီးတော့ဒါတက်မလို့ချစ်တဲ့သူတွေနိုင်ငံသားတွေကသူတို့ Viber နဲ့မေးကြတယ်ဒီဖုန်းတွေဆက်ပြီးမေးကြပါတယ်အဲ့တော့ကျွန်တော်တို့205တက်ရှိနေတွေ့နောက်ဒီမျိုးလုံးဝမကြပါဘူးတက်ကောင်ကတက်ကလည်းမြမမြေပေါ်ကနေပြီးတော့ဆုတ်ခွာမယ်တက်မဟုတ်ပါဘူးအေးပါဟုတ်ပါဘာလဲနှစ်ကောင်ကရှိနေတယ်ဟာမြောက်ရင်းမျိုးမကြောက်နှစ်ကောင်ကမြမမြေပေါ်ကလုံးဝဆုတ်ခွာမယ်တက်မဟုတ်ပါဘူးဟုတ်လားမြောက်ရင်းမျိုးကမကြောက်ဘူးမြောက်ရင်းမျိုးကဒီတိုင်းရှိတယ်ကြာတာမင်းတို့စစ်သားတွေမြောက်ရင်းမျိုးကကြာတဲ့အကြောင်းမှမရှိတာဟုတ်တယ်မလားမြောက်ရင်းမျိုးကနှစ်ပေါင်းများစွာကြာနေအခုမှမြောက်ရင်းကိုပြန်ကယ်တင်နိုင်တာကျော်စိုးဦးရဲ့အဲ့ဒါလေးမင်းသိအောင်ပြောပြတာနော်မြောက်ရီမျိုးအခုမှပြန်ကယ်တင်နိုင်တာမြောက်ရီမျိုးကကြာနေရနှစ်ပေါင်းများစွာရှိပြီကြာတာမြောက်ရီမျိုးမဟုတ်ဘူးမင်းတို့စစ်သားတွေမင်းတို့ခိုးတွေကြာတာနော်ကဲမင်းအဲ့205ကအဲမြမမီဘောကနေထွက်သွားခြင်းလားမသွားခြင်းလားဆိုတာကိုမင်းဘကွာမင်းဘငမဲလုံးကြီးကိုယ်တိုင်ပြောထားတယ်အဲ့ဒါလေမင်းတစ်ချက်ငါးထောင်ကြည့်ပါဦးကျော်စိုးကြီး
မှာလည်းခလာ295ကတော့သူ့မိသားစုတွေလည်းရှိတယ်အဲဒီမိသားစုတွေရဲ့ဒီလုံခြုံရေးအတွက်ကြောင့်မလို့တဏှာအနေအတွက်ဆုံးခွာပြီးလည်းတော့ရှိပါတယ်အဲသူတို့လည်းပတ်သက်ပြီးတော့နိုင်ငံညီနိုင်မှုတွေရှိပါတယ်ဗျအဓိကတော့အဲအဲ့မှာလည်းကျွန်တော်တို့ PGF ပေါ့ PGF ဖွဲ့တယ်လည်းရှိတယ်အဲကျွန်တော်တို့သိရတော့ကတော့ကျိုးကျန်တယ်လေဖွဲ့တယ်လည်းဝင်ရောက်နေတယ်ဆိုတော့သိရပါတယ်ဗျာကဲကြားတယ်နော်ကြားတယ်နော်ဖွေးလို့ဘောကနေထွက်ပြေးဖို့နှစ်နိုင်ငံညှိနေတယ်တဲ့ကျော်စိုးမင်းကရှိရနေမင်းကပြောရတယ်မဟုတ်ဘူးမင်းပါအမဒီခွေးလို့ဘောကနေပြေးဖို့တော့ဟိုမှာထိုင်းကိုသွားပြီးတော့အောက်ချုပ်ခံပြောနေရတယ်ကျော်စိုးကြီးကငါမင်းတို့လည်းတော်တော်တနာစရာကောင်းပါတယ်ကွာဒီတော်တော်တနာနေမင်းတို့ရှင်ထဲမှာလည်းဘလောက်ပူလောင်နေမလဲမသိဘူးနော်ဟိုမှာမြောက်ပြည်မျိုးပေါ်မှာ PDF တွေရောတဲ့ KNL တွေရောတဲ့မြောက်ပြည်မျိုးပေါ်ရောက်နေပါပြီတဲ့အဲ့တော့မင်းပါနော်မြန်မာကြီးကိုယ်တိုင်ပြောရတာเองงาแล discrimination ลงไปนะดิตาตาแกแกบูมูจุกกว่าบูจุกกว่าบูจุกสอนเมนทงပြောว่าได้กว่าเนาะอ่อเจ้าซูบลูรงยาบลูรงบลูรงเอญาติမျိုးว่าเมนโน2กองกาไม่ตั้วอูซูเมนบ้าโกไรหญิနေเลยเนาะနိုင်ငံหญิနေจ๋าเลยเนาะอ่อญาติမျိုးเนี่ยปะทะပြီးတော့มาနောက်တော့ဘောမတဲ့ကောင်ကချင်းချောင်းနေသေးတယ်ဒီလားအဲဖြစ်လာမယ်အနာကဲကဘလူးဖြစ်တယ်ပညာဖြစ်တယ်ပေါ့နော်တော်တော်ရည်ရတယ်ဒီကောင်နေဒီကောင်နေရဲ့ပူလောင်မှုတွေကျွန်တော်တို့အတွက်တကယ်ကိုယဉ်အေးစေတယ်ကြည်အောင明老吧卡拉亞那孔乾的人沒加了吧嗯對吧怎麼了的人你來加了吧這塊個地邊那塊個的沒特別沒加一年那個北的天嘛北龍嘛沒特別沒呢的天忙差徹底累的卡著這塊個歐內進的哇騙了搞那不喏說個地邊個綠的丟了現呢奧米沙受卡奶呢受卡奶呢我北個綠的丟的卡著奧米沙徹底賣奶呢他說你加的個地圖的個把事了地圖的個明沙邊撇的說ဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးမြောက်ပြည်မြို့ကိုနည်းအမဗီဒီယိုဖိုင်တွေရှိတယ်ကြည့်လိုက်အောင်ဘာဖြစ်နေလဲတော့ပြည်သူတွေဘာဖြစ်နေဘာမှမဖြစ်ဘူးအေးစေးပဲငါပြောသလိုပေါ့ညီတို့တက်တွေထွက်သွားလို့ရှင်အေးချမ်းပဲလို့အေးစေးပဲမလာနဲ့နင်တို့မလာရင်အေးချမ်းပဲနော်သူကလည်းသူအုပ်ချုပ်ရေးရန်နဲ့တီးဆောက်သွားလိမ့်မယ်ဘာမှမဖြစ်ဘူးနော်ပြည်သူလာချင်းကြောင်းလည်းလားဘာမြေစာပဲမှမဖြစ်ဘူးခလာယာနှစ်ခွန်ကတည်းနဲ့ပတ်သက်ပြီးရိုးဆောင်အောင်ကြားရပါတယ်ဆိုတော့ဟိုဘက်ရက်ဘက်ကတော့တည့်ရတယ်မယ်ကျန်ဆက်အားပြေးရတော့အောင်ပွဲခံနေကြတာပေါ့နော်ဆိုဘယ်နှစ်လဘယ်နှစ်လဆိုများတယ်ဘယ်နှစ်ရလအောင်ပွဲခံနိုင်မလဲဘယ်နှစ်ပတ်လောက်ပြောနိုင်ရွှင်နိုင်မလဲအောင်ပွဲခံနိုင်မလဲဆိုတာစောင့်ကြည့်ကြသေးတာပေါ့နော်ကောလင်းတင်နေလားမလို့နော်ကောလင်းတင်နေလားဟမ်ဟိုလေအဲတိန်နီတို့အဲရှမ်းမြောက်ပေါ့နော်ရှမ်းမြောက်အဲရှမ်းမြောက်မလုပ်ပါနဲ့ဟိုရံပြဲကျောင်းပေါ့နော်ရန်ပြဲကျောင်းလို့အဲ့တောင်ဘက်နဲ့နည်းနည်းကြားတယ်ရခိုင်ပြည်နယ်ကမြို့လေးတွေနောက်ပြီးတော့ရှမ်းမြောက်ကမြို့လေးပြန်သိမ်းပြောင်းအောင်ဘယ်လောက်ကြာပြီလဲမသိဘူးတော်တော်ခံပြင်းနေမှာပဲရာသီဥတုကလည်းပူရင်ဘတ်ထဲကလည်းပူအပူနှစ်ခုလောင်နေတဲ့အခါကျတော့လူကငွေချောက်ချောက်ဖြစ်ပြီးတော့မှအာဟိုဘောနော်ညှော်နဲ့နည်းနည်းထွက်နေတဲ့ပုံစံဖြစ်တယ်နော်ဒီကတော့အနံ့ရညှော်နဲ့ညှော်နဲ့အပူတွေများနေတယ်အဲရာသီဥကလည်းပူတယ်ရာသီဥပူတော့ပန်ကားလည်းဖွင့်လို့မရအဲကွန်လည်းဖွင့်လို့မရမိရမလာဘူးမိရမဖေးဘူးဒုက္ခပေးရတာသူတို့ဘာကိုယ်တိုင်ဒုက္ခပေးရအဲ့တော့ရင်ထဲကအပူရောအပြင်ကအပူရောထားနေပေါ့နော်ဟတ်နေရပဲနော်ဟာထိုးကိုစိုက်နေတာကဲကဲကဲဆက်ပြောဆက်ပြောတော့ကျွန်မအမြင်ကပြောရမယ်ဆိုလို့ရှိရင်ဟိုရင်ထဲကျွန်မပြောဘူးလေတိုင်းတိုင်းနေမိဒီမှာတိုင်းနာနေမိတွေမှာတိုင်းရင်းသားမျိုးမတက်ပါတိုင်းနိုင်မျိုးစုံရှိတယ်ဥပမာရှမ်းပြည်နယ်ဆိုပေမဲ့ရှမ်းပြည်နယ်ထဲမှာပို့ကောပါအုပ်ချုပ်ခရရှိတယ်ဝါကောပါအုပ်ချုပ်ခရရှိတယ်ကချင်လက်နက်ကိုင်းဖွဲ့ရှိတယ်ရှမ်းချင်းချင်းမှာမှာ RCS အဆက်စီဆိုပြီးရှမ်းချင်းချင်းပြန်ပြီးတော့ဖြစ်နေကြတာလေးရှိတယ်ကိုကလက်နက်ကိုင်းဖွဲ့ရှိတယ်တောင်းလက်နက်ကိုင်းဖွဲ့ရှိတယ်ဆိုတော့ရှမ်းပြည်နယ်တပီနယ်ထဲမှာပဲလက်နက်ကိုင်းဖွဲ့တွေများများသာရှိတယ်လူမျိုးစုတွေများသာရှိတယ်ဆိုတော့အဲ့ဒီရှမ်းပြည်နယ်ထဲကနေပြောက်စုတက်မလို့ထောက်ခေါ်သွားခဲ့မယ်ဆိုလို့ရှိရင်ဒီရှမ်းကိုဖရဲပြီးတောင်းစုဖရဲတစ်ခုတိဆောက်မယ်ဆိုရင်ကြံခဲ့တဲ့လက်နက်ကိုင်းဖွဲ့တွေကဘယ်လိုမျိုးအနေနဲ့လူပဲဖြစ်မလဲ။ဘယ်လိုဖြစ်ပြီးကြံခဲ့မလဲဆိုပြီးကျွန်မ2022လောက်တည်းကမိခွန်းနေတာရှောက်ထုတ်ခဲ့ဘူးလေ။ဆိုတော့အဲ့ဒီအဖြစ်ကိုမြောက်ဦးမှာမြင်ရမယ်။မြောက်ဦးမှာအခုလက်ရှိအဲ
比当初他们老家那边哟，苗栗那边那边哟，啊，那提干么子家小米，说偷瓜给呗，收瓜给呗，收银，哎，你苗栗有股不老皮皮家给么嘞？在家那头苦啊，苗栗嘛，跟人跟人先别迷路嘛，然后跟人跟人有同房呢，跟人的开边呢，跟人比肩呢，那都。给来嘞呢，都都给人亲戚不露年年露家么嘞？听苗姑娘不不露亲戚年年露皮哟，不露皮皮讲个么嘞？说啥个？什么啥子呀？买了个走路线了，喏，我转那讲客在家嘛，没啥的，露么嘞呗？哎，转那讲不都对么嘞？不都行么嘞？说客刚来的，他不话不会摘的，买了个表哎，啊，别个那我那生来那嘞，就把张小表给补的，没骨头给补的，骨头一路都保留，啊，皮嘞没露钱拿呗，嗯，不露都保的呀呀嘞。จ้าเบลูบิวารีเบลูมหาบิวารีแล้วก็มหาบิวารีเนี่ยเบลูชาเลยเราจะมาเราไม่ตีรูปบอลเลยเนาะจะมาเราเนี่ยเราที่ปีเราเนี่ยเราอย่างนี้ปีเราเราจะไปทักกันตัวเลยข้าจ้าเบลูพี่ดีใจกันเลยสุดแล้วเราเสวยกับเขาเนี่ยชาเลยก็เราจะพักกันเยอะเนาะอาเมซ่าสกัดเลยจะพักกันเยอะเนาะอาเมซ่าเต็มไปเลยชาเลยก็ปีดูเลยก็เราจีเรียนเซนมาเนี่ยสาบิวารีอะไรสิบสองเนี่ยมีขึ้นได้บ่แล้วก็ปีนี้เราดูดีเลยปีนี้ปีนี้จะมาเลยสวัสดีอะไรบ่ปีเราดูได้หมดบ้ามาปีเราดูได้หมดเนาะเนี่ยประมาณคุยได้เนาะอะไรก็ประมาณได้หมดเปลี่ยนทีท้องมาได้หมดเสร็จๆเปลี่ยนทีท้องบ้าปีเราดูได้หมดมาหมดเนาะชอบเปลี่ยนมีอะไรมาเปลี่ยนบ้างเนี่ยเนี่ยแหละอะไรที่ช้ำยาวมาเลยแล้วนักการนี่เนี่ยเราหมดอ่ะเนาะไม่ยี่ห้อกว่าเนี่ยเราติดที่ท้าไปกูบ้าพี่เลยบ้าพี่เลยบ้าพี่กูอะไรก็ไม่ปีนี้ได้ไหมมาชินี่เนี่ยเนี่ยรู้สึกได้ทั่วตัวไรขนาดขนาดพี่อ่อนเนี่ยถอดตัวอะไรตัวอะไรตัวเส้นพี่ก็อะไรนะมะปูเนี่ยบ้ามาขัดเสียจะเอาไม่ใช่เพราะเราสักวันดูไม่ดูมันไม่ใช่อ่ะสักวันดูบูมันหมดอ่ะเนาะท้ายพี่ก้มหมดอ่ะท้ายพี่น่าแค่มาพมิวดูแต่บูดอ่ะเนาะท้ายพี่ดีกูพอวันจันท้ายพี่ดีเนี่ยขบ้าบูมายิ่งมองด้านไหนบูดอ่ะสันติกองตะคู่ฟอสองกูจูซานี่อ่ะเนาะฟอสิตะคู่ด้วยเนาะดูดูตัวเดียวตัวนั้นยี่ลงนี่อ่ะมะฮู้เนาะประตูตัวมันลงนี่อ่ะแต่ท้ายตะพี่ลงกองซ้ายตัวลงอ่ะกูจะมาบ้านเนี่ยตัวป้ามาข้าเสียจะไม่ใช่เนาะข้าเอาเนี่ยงาเราช่วยดีมั้งงาเราดูดีดูดีจุดเดียวเราอุ้งน้องสีเนาะอุ้งน้องสีเนี่ยอุ้งน้องเรามาเนี่ยเราอะคงไม่ใช่เนี่ยกองเนี่ยมาใจเท่าไรเนาะชีดมั้งเขาจ้ะแกดูดขอเส้นด้านไหนเนี่ยเนาะดูดขอสีเนี่ยอุ้งน้องดีสีไอ้อุ้งน้องดีเนี่ยเราเรานี่จ้าชุดเดียวตัวมาปูเนี่ยเราสัจจีเนี่ยเนาะสัจจีเนี่ยจีบีโองาเราเอามีตัวเต็มหูปูมาเนี่ยเราเอมุดีดามาปัวไปเนี่ยอากุดูริมยาอยู่ตะโกลงปูลองอยู่มาโยนั่นมาทวบีทับบีปูลองออกมาอะจีนี่มาปูดูเนาะจีนี่จีนี่อะไรเปียวเจนอะไรเปียวเจนแล้วเรียเซนเลิกอ่ะเนาะเปียวเดียวเรากองเลยว่าพูดดูบอกกองนี่สาวเนี่ยทีนี้ทีมาตัวอะไรว่าตุรุเวด้าโยนั่นดูเลยดีดีละกูรู้เลยอะไรสัวตัวมันนี่ตัวนั้นมาตัวนี้อ่ะโอ้ตัวนี้ก็มันนี่ตัวนั้นสัวดีอะไรอ่ะตาชิจิตัวอะไรไอ้ยาเจ้าซีรูไม่ยาแต่สิลูกไม่ยาหรอกตัวไอ้มาตัวพี่เรามากาบาอยู่ท่าละคันเส้นเจน่าอามันนี่จะเอาคันเส้นอยู่กาบาอยู่วิคันเส้นเจน่าละเราว่าไม่ได้หูเลยไอ้เจ้าตัวมันรู้ไอ้มาไอ้ตัวฉันจิ้วหน้ามากาบีเรามาคุยดูบอกกันหน่อยว่ามันเด็ดเลยเนี่ยสิโอ้มาพี่เรียบดีไอ้เคยนั่นเลยจะสาวเนาะจะสาวฟวยเรียมาอยู่เรียมาตัวนั้นตัวเล่าเสียชีวิตตัวตัวเล่าเลยแต่มีในส่วนนี้เลยตัวตัวเล่าအမှဘောကနေခွေးတို့ဘောကနေဝင်မို့တော့ချန်ကျူးနာမှာတက်တယ်နော်။တွားပြီးတော့သူကအဲ့နေရာလကားသွားတာမဟုတ်ဘူးနော်။တွားလို့တခြားနေရာရတာပေါ့။တခြားတော်လန်းနေရာလေးသွားထွက်ပြေးရတာပေါ့နော်။ထွက်မပြေးဘူးဘာလို့ဆိုတော့အဲ့နေရာကာပါဦး။ကာပါဒီတရားနာမှာသွားနေမှာတရားတစ်ခုခုတစ်စုံခုဖြစ်သွားလို့ရှင်။ထိုင်းနေရာမျက်နှာပြက်စရာဖြစ်မယ်လေ။အဲ့တော့ဒီတရားယူသွားပြီးတော့သူတို့ကာပါလောက်ရတာလူဟိုပါပေါ့နော်။လူသားတိုင်းအလုပ်မရတရားတိုင်းလောက်ရတာပေါ့ဗျာ။ဒါပါပဲနော်။ဒါပါပဲ။အဲ့တော့မြောက်ကြီးကတော့จ่าวารามูเหมี่ยวหลีอ่ะเตเตขันอ่ะเนาะจ่าวารานิโนสิตาฤมิโนสิตาฤเนาะมิโนคุยฤจ่าดาเนาะไม่จ่าจริงรู้สิไอ้โหปี้เนาะพะนองเนี่ยเพลเนี่ยตะตาเรติมบ้าเนี่ยตะตาเรจ่าวปี้ไอ้โหไม่ปี้รู้สิอะลันพูปะฤโคลงอัตษิญกวนยาตะไดตะบีลงด้วยเปอดาเนาะเหมี่ยวหลีตะเนียแล้วหมดโหล่ะอะเราหอบไปจนเราตันซามูอ่ะเท่ากว่าฮีก็เลยเปียเนาะเจซุอายิเต็มมาแล้วครับ